ခုပြောမယ့် pronoun က reflexive pronoun ဖြစ်ပါတယ်။ reflexive pronoun ဆိုတာကဒီ sentence ကကြောင်းမှာပါတယ် noun တို့မဟုတ် pronoun တစ်ခုခုကိုပြန်ပြီးတော့ညွှန်းဆိုတဲ့ refer ပြန်လုပ်တဲ့ pronoun ကိုခေါ်တာပါ။ဒီ pronoun ကိုကျွန်တော်တို့က sentence တွေကဘယ်နေရာမှာတွေ့ရလဲတွေ့ရတယ်လဲဆိုရင် sentence ကြောင်းမှာရှိတဲ့ object နေရာမှာတွေ့ရတတ်ပါတယ်။ဒီ pronoun တွေဒီ sentence တစ်ခုမှာ object နေရာကနေအလုပ်လုပ်ပါတယ်။ example အနေနဲ့ပြောရရင် first person pronoun မှာဒီ reflexive ဖြစ်တဲ့ pronoun ကဘာလဲဆိုတော့ myself ပါတယောက်တည်းဆို myself plural ဆိုရင် ourselves ဖြစ်သွားပါမယ် second person pronoun မှာ singular ဆို yourself plural ဆို yourself ဖြစ်သွားပါမယ် third person pronoun မှာ singular ဆိုရင် himself herself itself ဆက်တင်ဖြစ်ပါမယ် plural ဆိုရင်တော့ themselves ဆိုလို့ဖြစ်သွားပါမယ်ဒါတွေဒီဆရာတို့က reflexive pronoun တွေဖြစ်ပါတယ်သူတို့ကို sentence တွေက object နေရာမှာတွေ့နိုင်ပါတယ် example အနေနဲ့ပြောပါမယ် I bought myself flowers. ကိုကကိုပန်းဝယ်လာခဲ့တယ်เนาะအဲ့ဒီနေရာမှာ bought ဆိုတဲ့ verb ကအနောက်မှာ myself ကိုတွေ့နိုင်ပါတယ်ဒါ myself ဒီဆရာတို့ pronoun pronoun မှာ reflexive pronoun pronoun မှာ first person reflexive pronoun verb ကအနောက်မှာ နေတဲ့အတွက် object လို့ဆရာတို့ကပြောရပါလိမ့်မယ် second person pronoun ကြည့်အောင် you help yourself with the dinner ညတော့ကိုကကိုကြည့်လို့လိုက်ကွာလို့ပြောတာ you help yourself with the dinner အဲ့ဒါမျိုးဒီလိုဟာမျိုးမှာဆိုရင်ဆရာတို့က help ဆိုတဲ့ verb ကအနောက်မှာ yourself ကိုတွေ့ပါလိမ့်မယ် အဲ့ဒီ yourself ဒီ second person pronoun မှာ reflexive pronoun အဲ့မှာဆရာတို့က object အနေနဲ့ရှိပါတယ် ဒီလိုပဲ third person she order herself a cake နော် သူမပါသူမ cake တစ်လုံးမှာလိုက်တယ် ဒီမှာလဲဆရာတို့က herself ဒီ reflexive third person pronoun အဖြစ်မြန်မာဖြစ်ပြီး order ဆိုတဲ့ verb ကအနောက်မှာ object အနေနဲ့ တွေ့မြင်မှာဖြစ်ပါတယ် နောက်တဲ့ pronoun မျိုးစားတစ်ခုကတော့ intensive pronoun ဆိုခေါ်ပါတယ် intensive pronoun ဆိုတာလေအရှိက reflexive pronoun လို့ပဲဆိုတော့ sentence တစ်ကြောင်းမှာပါတယ် noun တို့မဟုတ် pronoun ကို refer ပြန်လုပ်တဲ့ pronoun တစ်ခုပါပဲဒါပေမဲ့ reflexive pronoun နဲ့အဲဒီမတူတဲ့အချက်ကတော့ intensive pronoun နေဒီ sentence တဲမှာဒီ sentence တဲမှာပါတယ် same sentence မှာပါတဲ့ pronoun ကိုပဲ emphasize လုပ်တယ် emphasize ဆိုတာလုံးဝထင်ရှားလာအောင်ထူးခြားပေါ်လွင်လာအောင်လုပ်ပြီးတာဖြစ်ပါတယ် အခြေသားတွေကတော့အတူတူပါပဲစကားလုံးတွေကတော့အတူတူပါပဲ intensive ကို reflexive ကိုဒီ myself ourselves yourself yourself စသဖြင့် ဒီလိုပုံစံနဲ့တွဲပါလိမ့်မယ် ဆရာတို့ example လေးကြီးအောင်ပါ example မှာကြည့်မယ်ဆိုရင် ဆရာတို့ ကွာခြားပါလိမ့်ဆရာတို့ဆက်ပြပြပါမယ် I myself baked the cupcake ဒီ cupcake တွေကငါကိုယ်တိုင်ဖုတ်ထားတာเนาะအဲ့အဲ့ညမှာဆရာတို့ကဒီ myself ဒီ verb နောက်မှာမလိုက်တော့ဘူးเนาะငါလုပ်ထားတာငါဆိုပြီးတော့အဲ့ဒီ I ကိုကိုစားပြုပါတယ်အဲ့ဒီလိုပဲ second person မှာဆိုရင် you must record your progress yourself เนาะမင်းတိုးတက်မှုကိုမြတ်မြတ်တန်းတင်ထားရမယ်အဲ့အဲ့ညမှာလဲဆရာတို့က yourself ဒီအရှိကဆရာတို့ရဲ့ you ဆိုတဲ့ subject pronoun ကိုဆရာတို့ပြန်ပြီးတော့ refer လုပ်တာပြောမင်းဟာမင်း မှတ်တမ်းတင်ရမယ်ဆိုပြီးတော့ဆရာတို့က intensively ပြောရတာဖြစ်ပါတယ် third person pronoun example ကိုကြည့်ရမယ်ဆိုရင် she herself took the photo เนาะဒီမှာသူကသူဓာတ်ပုံနေရိုက်နေတာเนาะဒီမှာသူကသူဓာတ်ပုံနေရိုက်နေတာဒီဟာမှာဆိုရင်လဲဆရာတို့က the herself ဒီအရှိက subject she ကိုတတိယကျပေါ်လွင်လာအောင်ဓာတ်ပုံရိုက်တဲ့သူဒီသူကိုယ်တိုင်ပဲဆိုတာကိုပေါ်လွင်လာအောင်ပြောချင်တာဖြစ်တဲ့အတွက်ဆရာတို့သုံးတဲ့စကားလုံးဖြစ်ပါတယ်ဒါကိုဆရာတို့က intensive pronoun လို့ခေါ်ပါတယ်